ဆက်လက်ပြီးတော့ကျွန်တော်အင်္ဂါသားသမီးတွေတပတ်တာကံညမအောင်လမ်းညွှန်ဟောကြားပေးသွားမှာဖြစ်ပါတယ်။အဲ့တော့16ရက်ဩဂတ်စ်လ2024တရင်းခွနေနေရနေစပြီး24ရက်ဩဂတ်စ်လ2024စနေနေ့အထိတပတ်တာအတွင်းအင်္ဂါသားသမီးတွေကံညမအခြေအနေကျွန်တော်ကြည့်လိုက်ကြရအောင်။ကဲအင်္ဂါသားသမီးမိတ်ဆွေများအတွက်ပါအင်္ဂါသားသမီးမိတ်ဆွေများအနေနဲ့ကတော့ဒီတစ်ပတ်မှာဆိုလို့ရှိရင်ဟလာရန်လောက်တာကို့အထင်မြင်လွဲတာမျိုးတွေခံရတဲ့တပတ်တာဖြစ်တယ်။အောက်လငယ်သားတွေကတော်လန်ပုံကနာအောက်လငယ်သားတွေကကို့အပေါ်ဟလာရန်လောက်တာပြောဆိုတာအပြစ်မြင်တာမျိုးတွေခံရတတ်တယ်။ထို့အတူပဲကို့ရဲ့ဟလာအလုပ်ထဲမှာဆိုရင်ကို့ကိုအပြစ်မြင်တာပြောဆိုတာဟလာစိတ်ညစ်ရတာမျိုးတွေခံရတတ်တယ်။ကို့ထက်အသက်ငယ်ရတဲ့သူအောက်လငယ်သားသူတို့ကယူဆိုင်ပါသူတို့ကကို့ကိုအမြင်မကြည်လင်တာဟလာဆောင်းပြောင်းပြောဆိုတာအလားဘလို့မှကိုကပြောင်းပြပြောဆိုလို့ရှင်းပြလို့လည်းမရတာလက်မခံတာမျိုးတွေကြုံတွေ့နိုင်တဲ့တပတ်တာဖြစ်ပါတယ်။ရဝေးခီးသွားတတ်တယ်သို့တော်မကောင်းဘူး။အဲ့တော့အကျိုးမရှိတဲ့ခကြီးသွားရလာတာမျိုးတွေကြုံရတတ်တယ်။အချိန်ကုန်လူပန်းဖြစ်သွားတဲ့ခကြီးတွေဖြစ်တတ်တယ်။အဲ့တော့ခကြီးနဲ့ပတ်သက်တဲ့ကိစ္စတွေဒီတပတ်တာမှာအဲသတိထားဖို့လိုတယ်။အရေးကြီးတဲ့ခကြီးကိစ္စတွေဒီတပတ်တာမှာမလောက်တာပို့ပြီးတော့ကောင်းပါလိမ့်မယ်။အချိန်ကုန်လူပန်းနိုင်လို့ပါ။ထို့အတူပဲကိုကဒီတပတ်တာမှာစိတ်ထဲမှာမချစ်တင်ငယ်ဖြစ်ရတာစိတ်ဆင်းရဲရတာစိတ်ထဲမှာဝမ်းနည်းရတာစိတ်မကောင်းဖြစ်ရတာမကောင်းတဲ့သတင်းစကားတွေကြားရတာဒီလိုအခြေအနေမျိုးတွေကြုံတွေ့နိုင်တဲ့တပတ်တာလည်းပဲဖြစ်တယ်ပြီးတော့ကမှကိုယ့်ရဲ့အလုပ်တွေထင့်ငော့လွဲချော်ကုန်တာအလုပ်နဲ့ပတ်သက်လို့ငွေကြေးနဲ့ပတ်သက်လို့ရန်သဘောတွေစောင့်တာမျိုးတွေဖြစ်တတ်တယ်စကားတွေပြောရအများရတာမျိုးတွေအခြေအနေမျိုးတွေကြုံတွေ့နိုင်တဲ့တပတ်တာဖြစ်တယ်အလုပ်သွားချော်မယ်အင်တာဗျူးဖြေမယ်ဆိုင်ကနာရုံးခန်းတွေဖွင့်မယ်စသဖြင့်ဒီလိုအလုပ်တွေဆိုရင်ဒီတော့မှကြံစီထားခြင်းလှုပ်ဆောင်ခြင်းဖြစ်မကောင်းသေးဘူးခိတ္တသီးခံမှာဖြစ်တယ်ဟာလားကိုလှုပ်မှပို့ပြီးတော့စူးသွားတာတွေကိုလှုပ်တဲ့ဟာတွေကအရာမထင်တာတွေဘာမှလည်းထိထိရောက်မရှိတာမျိုးတွေကြုံတွေ့ရတတ်တယ်ဟာလားငွေကြေးနဲ့ပတ်သက်လဲငွေကြေးနဲ့ပတ်သက်လို့ပူပန်စိုးရင်ရတာမျောလင့်ထားတဲ့ငွေကြေးအကြံစီတွေမဖြစ်လာတာမျိုးတွေကြုံရတတ်တယ်အခြေအိမ်တော်ရင်းနဲ့ပတ်သက်လဲရန်အတိုက်ခိုက်သဘောမျိုးတွေတောင်းလာတတ်တယ်စကားပြောအများရတာတွေသူတို့အပေါ်မှာစိတ်မချမ်းသာရတာမျိုးတွေဖြစ်တတ်တဲ့တပတ်တာဖြစ်တယ်အဲ့တော့ဒီတပတ်ဒီကျမ်းမာအရာဆိုလဲအနှဲငယ်ချူချာနိုင်တဲ့တပတ်တာဖြစ်တယ်ဟလာစိတ်ဆောင်ကိုကြီးဖြစ်တတ်တယ်ဟလာကိုဆေးတောက်တယ်မပြောက်ဒီဆေးတောက်ထိုးတယ်မပြောက်ဆိုတာမျိုးတွေဖြစ်တတ်တယ်ဟလာဆေးတော့ကုနေတယ်ပတ်စံတော့ကုန်နေတယ်သို့တော့ထိထိရောက်တတ်တာမျိုးမရှိဘူးဆိုတာမျိုးတွေဖြစ်တတ်တယ်သို့မဟုတ်အကောင့်ပကတိကနေကျမ်းမာအချူချာတဲ့သဘောတွေကိုစောင်းလာတတ်တယ်အဲ့တော့ဒီတပတ်တာမှာစိတ်မချမ်းမြေ့စရာစိတ်မကောင်းစရာဝမ်းနည်းစရာဖြစ်ရတဲ့သတင်းစကားတွေကြားရတတ်တယ်စိတ်ပူပန်ရတာတွေစိုးရင်ရတဲ့အခြေအနေမျိုးတွေကြုံတွေ့နိုင်တဲ့တပတ်တာဖြစ်တယ်အနေငယ်ကံညက်နဲ့ရရအနေနဲ့ကျွန်တော်ဒီတပတ်တာမှာဆိုရင်တော့ဟလာခွေးစာကြွေးတာပြီးတော့မိမိကိုယ်ွယ်ယုံကြည်ရဘုရားရှင်ကိုလမုတ်ဟလာလက်ဖတ်တုပ်ကက်လူပူဇော်တာမျိုးတွေလောက်ရမှာဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးမိတ်ဆွေများအနေနဲ့ဒီတပတ်မှာအရေးကြီးငယ်ကိစ္စတွေစိုးရင်စားစားလောက်ရမယ်ကိစ္စတွေဆိုရင်မလောက်တာပို့ပြီးတော့ကောင်းပါတယ်သတိထားဂယုဆိုင်ဖို့လိုအပ်ပါတယ်ရှေ့မှာပြောတဲ့ရရလေးကိုလည်းဂယုတစ်ဆိုင်တီချာလေးလှုပ်စီကြပါလေဗျဒီတစ်ပတ်အတွက်ကံကောင်းလက်ရွှေကဏ္ဍကတော့၅ကဏ္ဍဖြစ်ပါတယ်အချိုးပေးတဲ့အကြောင်းဒီလိမ်မော်ရောင်ဖြစ်ပါတယ်အင်္ဂါသားသမီးတွေအတွက်ပါ